ရဲ့အဝါနဲ့ပဲဒီကျွန်တော်အားနဲ့ပဲခံမယ်နော်ကျွန်တော်ကိုမင်းဒီကအားထဲလိုက်ရင်ကျွန်တော်ကဘေးကိုရောက်ပေါ့မင်းဒီကဦးနဲ့ပြလိုက်တဲ့ကျွန်တော်ကိုမင်းအချိန်ကုန်နေတဲ့ဒိုးလေးပဲခံပြလိုက်နော်တော်ရမယ်ကျွန်တော်လိုက်ပါမယ်ဟုတ်ပေါ့နေပေါ့နေဦးနဲ့ပြရမယ်Thank you.